အားလုံးမင်္ဂလာပါဗျ channel MSN marshala မှာကြိုဆိုလိုက်ပါတယ်ယခုလာမဲ့တောက်ကြာနေ့ဒီတပတ်အတွက် World Championship Friday Night 69ပြိုင်ပွဲမှာမြန်မာပြည်က Martial Fan တွေအကောင်လုံးနှီးပါတောင်းဆိုနေကြတဲ့စုံလင်းအုပ်နဲ့ပွန်စရီရဲ့ပွဲကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်လုံးဝမပြောရမယ်ဆိုရင်တော့ World Championship ကစုံလင်းအုပ်အတွက်ကိုနည်းနည်းအပြေရှာရခက်တဲ့ပုံစံတစ်ပုဒ်ကိုဖြေခိုင်းလိုက်ခြင်းမျိုးဖြစ်တယ်ဒါကတော့ကစားသမားတွေမလွဲမသွေကြုံတွေ့ရမယ့်အရာတစ်ခုပဲဗျာစာမေးပွဲတွေကပို့ပို့ပြီးလွယ်တာရယ်ဆိုမှရှိဘူးကျွန်တော်ဂိမ်းတစ်ခုဆော့တယ်လို့ပေါ့ level မြင့်လာလေပို့ခက်လာလေပို့ပြီးတော့အပြေရှာရခက်လေလို့ပဲမြင်တယ်ဒါပေမဲ့ကျွန်တော်ဒီပုံစံကိုအပြေထုတ်ထားတာတွေရှိတယ်အဲ့ဒါဆိုရင်ဘလို့မျိုးအခြေအနေမျိုးမှာဆိုရင်ဆိုးလင်းနိုင်သွားနိုင်လေဘလို့အခြေအနေမျိုးမှာဆိုရင်ဆိုးလင်းရှုံးသွားနိုင်လေဆိုတာကိုလိုရင်းတူရှင်းလေးပဲပြောပြမယ်ပထမဆုံးချက်ပွန်စရီကဘတ်ဆောင်ရတဲ့ကစားသမားပါလက်သီးရလားရတယ်တတောင်ရလားရတယ်ဒူးတိုက်ရောโอเคခြေခံချက်ရောနိုင်မနေဘူးမာကုံရောကောင်းတယ်စိုးလင်းဦးရဲ့မာကုံကဒီလောက်ရှိမယ်ဆိုရင်ပွန်စရီရဲ့မာကုံကဒီလောက်လိုက်တယ်စိုးလင်းဦးလိုမျိုးအိုင်ယွန်မန်တယောက်မဟုတ်တဲ့အတွက်ကြောင့်မလို့သူ့လောက်တော့မာကုံမရှိပေမဲ့ပွန်စရီကိုအလဲထိုးဖို့ကလည်းအခုနှစ်ပိုင်းနေမှာဆိုရင်ခက်လာတယ်စိုးလင်းဦးနေနဲ့ပွန်စရီကိုအမောက်သိပ်ဖို့ဆိုရင်ကြောကိုထိအောင်ထိုးနိုင်ဖို့လိုတယ်။အရင်ဘက်ကလိုမျိုးဂျက်ကလေးထောက်လိုက်တာနဲ့နောက်ပြန်ဂျွန်းလိန်သွားမဲ့ကစားသမားတယောက်မဟုတ်တာတော့ကျင်းသေးတယ်။ဆိုတော့ပွန်စရီသည်ဆိုးလင်းဦးထက်မာကုံအရင်မနေဘူး။နောက်ထပ်တစ်ချက်လက်သီးပိုင်းအဲဒီပိုင်းမှာဆိုရင်တော့ဆိုးလင်းဦးကနည်းနည်းလေးမြင့်နေပဲပြောရမှာပေါ့။ဆိုးလင်းဦးကလက်သီးကိုအဓိကအထူးပြုပြီးကစားတတ်တဲ့ကစားသမားမဟုတ်လို့ပွန်စရီထက်မြင့်နေဆိုတဲ့စကားကိုကျွန်တော်ဒီနေရာမှာသုံးမယ်။ဒါပေမဲ့နေရာတိုင်းမှာမြင့်နေတာမျိုးမဟုတ်ပြန်ဘူးအပါကတ်တို့ပူပြီးကတ်ပြီးတော့ထိုးတဲ့ပိုင်းနေမှာတော့ဆိုးလင်းဦးကပို့ပြီးတော့တာပြီးတော့ကျန်တဲ့ပိုင်းနေဂျက်ထောက်တဲ့ပိုင်းနေ right hand နေ over hand right left တွေမှာဆိုရင်ပိုစရီကဆိုးလင်းဦးထက်နည်းနည်းလေးပို့ပြီးတော့မြင့်နေပြန်အောင်တထောင်ပိုင်းဆိုးလင်းဦးကတထောင်မသုံးတတ်တာတော့မဟုတ်ဘူးဒါပေမဲ့ clinch ကိုရောက်တဲ့အချိန်ကျမှသာသုံးတတ်တာပိုစရီလည်းလိုမျိုး clinch ကိုဝင်တဲ့အချိန်ကျမှသုံးတတ်တာဆိုတော့ဒီတထောင်ပိုင်းမှာဆိုတော့သိမ့်မကွာအောင်ခြေထောက်ပိုင်းဆိုးလင်းဦးက hack ကလုံးဝမထွက်ဘူးပိုစရီက hack ကပိုင်းကအလဲထိုးအလဲကန်နိုင်တဲ့ power တစ်ခုရှိတယ်ဒူးတိုက်ချက်ဆိုးလင်းဦးကခုနကကျွန်တော်ပြောတဲ့ clinch ရှောင်းမှသာဒူးကတိုက်တတ်တယ်ဒါပေမဲ့ပွန်စရီလောက်မတိုက်တတ်ဘူးဟုတ်ပြီအဲ့ဒါဆိုရင်ဆိုးလင်းဦးကပွန်စရီထက်တာတာဆိုရင်လက်သီးတစ်ပေါက်ပဲရှိတယ်အဲ့ဒါဆိုရင်ဆိုးလင်းဦးကပွန်စရီကိုမနိုင်နိုင်တော့ဘူးလား no အဲ့လိုလည်းပြောလို့မရဘူးအကွက်တထောင်တက်စရာမလိုဘူးတကွက်တည်းကိုအချိန်တထောင်လေ့ကျင့်ထားဖို့ပဲလိုတယ်ဆိုးလင်းဦးရဲ့လက်သီးချက်အချိန်တောင်းတဲ့တိမ့်တဲ့ချီပြီးထိုးထားတဲ့လက်သီးချက်တစ်ချက်ကပွန်စရီရဲ့ချက်ကောင်ထိသွားရင်ပွန်စရီလည်းပါမလို့လေဒီကောင်ဘာသားနဲ့ထူတာလားမလို့ဒီကောင်လည်းမောက်သွားမှာပဲနောက်ထပ်တစ်ခုကပွန်စရီရဲ့ရှုံပွဲနိုင်ပွဲတွေအကုန်လုံးကိုကျွန်တော်လေ့လာပြီးသွားပြီပွန်စရီကပထမချီမှာ तू ကစီးရင်တပွဲလုံးစီးသွားတယ်ပထမချီမှာ तू နေရင်တပွဲလုံးနေသွားတယ်ဆိုတော့ဆိုးလင်းဦးအနေနဲ့ပထမချီမှာတည်းကပွန်စရီဆိုတဲ့ Time Fighter ကိုဖျဲချောက်ပြီးထိုးထားဖို့လိုတယ်ကျွန်တော်ဆိုလိုချင်တာကဗျာပထမအချီဆဆချင်းတဲ့ကဆိုးလင်းဦးကအတကုံဝင်ဘယ်နှချက်ထိထိနောက်တစ်ချက်ထိုးနိုင်ရင်ဒေါသထွက်အောင်တစ်ချက်ထိုးနိုင်ရင်ပွန်စရီသည်နောက်ပိုင်းနေမှာပြသွားတတ်တယ်ပွန်စရီကအီမိုရှင်နယ်ကိုတိတ်ပြီးမထိနိုင်တဲ့ကစားသမားတစ်ယောက်လို့မြင်တယ်ဆိုတော့စိတ်တက်ဆက်စင်ရင်ပိုင်းရောဘလို့ပိုင်းနေကျွန်တော်လုံးနိုင်တယ်ဒိုင်ကနှစ်ယောက်ကိုတဲလိုက်ပြီအဲ့ချိန်မှာရင်ဆိုလင်းဦးကနေပြောမင်းငါ့ကိုဘယ်တော့မှမနိုင်နိုင်ဘူးစသဖြင့်စကားလုံးတစ်မျိုးမျိုးပေါ့ဗျာဘလို့စကားလုံးတော့မှလို့တော့ကျွန်တော်အနေနဲ့မပြောချင်ဘူးပေါ့လူမျိုးကြီးတွေလည်းပါရင်လည်းပါကောင်းပါနိုင်တယ်ပါစနယ်လည်းပါရကောင်းပါနိုင်တယ်ကျွန်တော်တို့ကဒီစီမင်းစီကပ်ဘောင်းနေရဆိုရင်ဖာမဆိုလုံးလို့ရတယ်ဒါစစ်ပွဲတစ်ပွဲပဲစစ်မှာမတရားဥစ္စာမရှိဘူးဆိုတော့ဘောင်းနေရနေပြီးတော့ကျွန်တော်တို့စိတ်တဆစင်ဘယ်လိုလုပ်ရမလဲအီမိုရှင်းနဲ့မထိနိုင်တဲ့လူစိတ်ကံစားချက်မထိနိုင်တဲ့လူကိုစိတ်ကံစားချက်ပြတ်ပြားသွားအောင်ကျွန်တော်တို့စကားလုံးနဲ့ရောဘယ်လိုထုံးနှက်လို့ရမလဲအဲ့ဒါတစ်ခုကိုလည်းစဉ်းစားထားသင့်တယ်နောက်တစ်ခုကကျွန်တော်ပြောရဲပေါ့နော်ပထမချီမှာဒီဘဲကစီးရင်တပွဲလုံးစီတယ်ပထမချီမှာနေရင်တပွဲလုံးနေတယ်ဆိုတော့ဆိုးလင်းဦးအနေနဲ့အရင်ပွဲတွေကလိုမျိုးဒုတိယချီလောက်ရောက်တော့မှငါအတကုံကျမ်းမယ်ဆိုတာမျိုးမလုပ်ဖဲနဲ့ပထမကြီးဆက်ဆာချင်းတိုင်ရတောင်းစွာနဲ့အတကုံကျမ်းတင်တယ်ပုစရီကိုနာသွားအောင်ပြသွားအောင်ဒေါသထွက်သွားအောင်ပထမကြီးမာရီကစလုံးနိုင်ရင်အဲ့ပွဲဆိုလင်းကိုနိုင်နေမယ်ကျွန်တော်တို့ရဲ့တမ်မနီဆိုလင်းဦးကပထမကြီးမှာတိတ်စီးလေးစီးတာမရှိဘူးโอเคထားလိုက်အောင်ပထမကြီးလေ့လာတဲ့ round ဒုတိယကြီးရည်စပြီးတော့နောက်ဆုံးပွဲပြီးတဲ့အချိန်ထိကိုကျွန်တော်တို့6မိနစ်အချိန်ရတယ်6မိနစ်ကိုရေကုံရေကန်pressure ပေးပြီးထိုးနိုင်ဆိုးလင်းဦးထပ်နိုင်တယ်။တစ်ချက်ရှိသွားပြီနော်။အဲ့6မိနစ်ကိုဘယ်လိုထိုးရမလဲဆိုတော့ဆိုးလင်းဦးရဲ့လက်သီးတွေကမျက်နှာတစ်ခုတည်းကို target မထားဘဲနဲ့ liver shot နားတွေကို target ထားတဲ့။ first target အနေနဲ့ liver shot တို့ဒုတိယ target အနေနဲ့jaw တို့အဲ့လိုအကွက်တွေနဲ့သွားတဲ့။ပ
sponsor ကဒီ body shot တွေကိုတိတ်ပြီးတော့မခံနိုင်ဘူး။နန်ကြားတွေဒီ chance ရုပ်ဖြိုတဲ့လက်သီးတွေကိုသူ့အနေနဲ့တိတ်ပြီးတော့ရှေ့ပွဲတွေမှာမခံနိုင်တာတွေ့ရတယ်။ဆိုတော့ဆိုလင်းဦးအနေနဲ့ဒုတိယချီမှာစီးမယ်ဆိုရင်တော့မှဒုတိယချီကနေပြီးပွဲပြီးတဲ့အချိန်ထိထောက်လျှောက်စစ်စစ်နဲ့စီးတဲ့အခါမှာလည်းမျက်နှာတစ်ခုတည်းကိုတိုက်တာမျိုးမဟုတ်ဘဲနဲ့နန် night body night ပြီးမှမျက်နှာကိုဝင်ပထမဆုံးတာဂက်ဒီ body ဖြစ်ဖို့လိုတယ်။ဒုတိယတာဂက်ဒီမျက်နှာဖြစ်ဖို့လိုတယ်။အဲ့လိုဆိုရင်လည်းဆိုလင်းဦးထပ်နိုင်တယ်နံပါတ်3ပွန်စရီရဲ့နောက်ထပ်အားနည်းချက်တစ်ခုကသူ့ကို long distance နဲ့ short distance ဆော့ရင်သူကပြာတတ်တယ်ဆိုလိုချင်တာက long distance ဆိုတာကသူ့ရဲ့ပြိုင်ဘက်ကသူ့ထက် risk တာတယ်အကွာကြီးဆော့တယ်ဗျာသူ့ခြေလောက်နဲ့ကန်ဖို့လည်းမလွယ်ဘူးသူ့လက်သီးနဲ့ထိုးဖို့မလွယ်တဲ့အနေအထားမှာဆော့နိုင်ရင်ပွန်စရီပြာတယ်နောက်ထပ်တစ်ချက်က short distance ကပ်ပြီးတော့ clinch မှာပဲဝင်ပြီးတောက်လျှောက်ထိုးနိုင်မယ်ဆိုရင်လည်းသူပြာတယ်ဆိုတော့ကျွန်တော်တို့တန်မဏိကြီးတွေကဒုတိယoption နဲ့မှာပါသွားတယ်ဆိုတော့ကပ်ပြီးတော့တောက်လျှောက်ထိုးနိုင်တယ်ခုနကကျွန်တော်ပြောတဲ့နန်နေနိုင်မယ်ပြီးရင်ဒုတိယကမျက်နှာကိုနိုင်မယ်ဆိုရင်လေဆိုလင်းနိုင်လိမ့်မယ်အဲ့လိုကပ်ထိုးတဲ့အခါမှာဆိုလင်းကိုပေးဆက်ရမယ်ဘိုင်းနေတော့ရှိတယ်တထောင်ရိုက်ချက်တယ်ကျွန်တော်ပြောနေကြစကားတိုင်းပဲမွေထိုင်းသမားတွေကမတက်ရင်တော့မှစင်ပိန်ကျွဲလောက်အဆင့်ရှိတာက clinch ဆိုတော့ clinch ဘိုင်းကိုဝင်ပြီးတော့ဆိုလင်းဦးအနေနဲ့ယင်ထိုးရမယ်ဆိုရင်တထောင်ဘိုင်းနေဝင်နိုင်တယ်ဆိုလင်းကွဲနိုင်တယ်ဒါပေမဲ့အဲ့ကွဲတာတွေနားတာတွေကိုဂယူးမဆိုင်ပဲနဲ့ကျွန်တော်ပြောခဲ့တဲ့အချက်တွေအရဆော့နိုင်မယ်ဆိုရင်ဆိုလင်းနိုင်ပါလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့အမှတ်ဆုံးဖြတ်တိရောက်သွားမယ်ဆိုရင်တော့သိရတိုင်းပဲဗျာထိုင်ကစားသမားထိုင်းမြေမှာထိုးမှာအမှတ်ဆုံးဖြတ်နေဆိုရင်တော့ကိုလူသိပ်ပြီးတော့အချိန်နဲ့မသိပ်မကောင်းဘူးပေါ့ဗျာအဲ့ဒါကြောင့်မလို့အလဲထိုးဖို့ဘက်ကိုပဲသွားပါလို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်ကျွန်တော်ပြောတဲ့အချက်တွေကိုသိချာပလန်ချပြီးစော့ကြည့်ပါသိချာပေါက်နိုင်ပါလိမ့်မယ်ဒီပွဲကိုပေါက်ကြီးဖောက်ပေးထားပါတယ်ပွန်စရီကို 1.51 ဆိုလင်းဦးကို 2.534 ပေးထားပါတယ်ဆိုလင်းဦးကအောက်ခြေပေါက်နေပါတယ်ဒါကတော့သိပြီမထူးဆန်းပါဘူးဒီပေါက်ခြေကိုလည်းကျွန်တော်အနေနဲ့လက်သင့်ခံပါတယ်โอเคဒီလောက်ဆိုရင်တော့လာမယ့်တောက်ကြနေမှာထိုးတက်မယ်ကိုဆိုလင်းဦးရဲ့ပြိုင်ဘက်ကဘလို့အခြေအနေရှိလဲဘလို့အားနည်းချက်တွေရှိသလိုဘလို့အားစားချက်တွေရှိလဲဆိုတာလည်းသိလောက်ပြီလို့ထင်ပါတယ်ကိုဆိုလင်းဦးရဲ့နေပြားတွေလည်းဒီဗီဒီယိုကိုမြင်ပြီးတော့အကြံပေးနိုင်ကြပါစေလို့မျှော်လင့်ပါတယ်ကျွန်တော်ညီရောတာပါ channel MSN ပါတတား